လာပဲခက်ခဲနေပါစေမင်းမှာကြော်ဖြတ်နိုင်တဲ့ခွန်အားတွေစီးနေတဲ့ဆိုတာမင်းကိုမင်းယုံကြည်ပါအမောင်ထဲမှာမိထုံးဖို့မိချစ်တစ်ချောင်းလောက်နဲ့တော့လုံလောက်တယ်မင်းရဲ့စိတ်သက်ကအဲ့ဒီမိချစ်ပဲလမ်းတွေကကြမ်းတမ်းနေရင်ဖြည်းဖြည်းချင်းဆောက်ပါဒါပေမဲ့ဘယ်တော့မှရပ်မနေပါနဲ့အောင်မြင်တာကအဆုံးမဟုတ်ပါဘူးနောက်ထပ်အခွင့်အရေးတစ်ခုရဖို့အစပါပဲမင်းရဲ့အိမ်မက်တွေကိုတနေ့တကယ်ဖြစ်လာအောင်ကြိုးစားပါကြိုးစားနေရင်အောင်မြင်မှုကမင်းစီရောက်လာမှာပါအခက်အခဲတွေကိုရင်ဆိုင်ပါဒါတွေကမင်းကိုပိုတမ်းမှလာမဲ့သင်ခန်းစာတွေပါအောင်မြင်မှုဆိုတာတစ်ခါတည်းရောက်လာတာမဟုတ်ပါဘူးဒါပေမဲ့ကြိုးစားမှုတိုင်းကမင်းကိုပိုနေစေတယ်အဆုံးတွေကိုသင်ခန်းစာအဖြစ်မှယူပါဒါတွေကမင်းကိုကိုအားကောင်းလာစေမယ်ဆွဲနဲ့လောလဝရိယရှိပါဘလောက်ပဲခက်ခဲနေပါစေမင်းရဲ့ကြိုးစားမှုတွေကမင်းကိုအောင်မြင်မှုစီခေါ်သွားမှာပါအကောင်းမြင်စိတ်ထားပါအခက်အခဲတွေကိုစိန်ခေါ်မှုအဖြစ်မြင်ပြီးအောင်မြင်မှုအတွက်အခွင့်အလမ်းတွေအဖြစ်ရှုမြင်ပါမင်းရဲ့စိတ်ကူးတွေကိုလက်တွေ့ဖြစ်အောင်လုပ်ပါမင်းရဲ့အိမ်မက်တွေကိုအကောင့်ထဲဖြုတ်ဖို့မကြောက်ပါနဲ့အစင်မပြေမှုတွေကအောင်မြင်မှုရဲ့အလတ်တရားကိုပုံမြင်နိုင်ဖို့စံသားမှုတွေပဲဒါကိုကြော်နိုင်ရင်မင်းရဲ့အောင်ပွဲကပိုချုံမိတ်လိမ့်မယ်အောင်မြင်မှုဆိုတာခီလန်တစ်ခုပဲတစ်ခါတလေလက်ချောတာတွေရှိမယ်ကြားဆုံးနေတာတွေရှိလိမ့်မယ်ဒါပေမဲ့ထားလိုက်တိုင်းမင်းဟာပိုသန်မာလာပါလိမ့်မယ်မင်းရဲ့ကြိုးစားမှုတွေဟာဘယ်တော့မှအလဟတ်တမဖြစ်ဘူးအချိန်တန်ရင်အောင်မြင်မှုကမင်းစီတာပြီးမင်းရဲ့ဆွဲကိုဂုဏ်ပြုလိမ့်မယ်အောင်မြင်သူတွေဟာဘယ်တော့မှလက်စောသူတွေမဟုတ်ပါဘူးမင်းလည်းစက်ကြိုးစားရင်အောင်မြင်မှုကမင်းကိုဆွကျွနေလိမ့်မယ်တင်မလုပ်သေးတဲ့အရာတွေကိုစလုပ်တဲ့အချိန်မှာတိုးတက်မှုကစတင်ပါတယ်ငါမလုပ်နိုင်ဘူးငါမှအရေးချင်းမရှိဘူးငါမထိုက်တန်ဘူးဆိုတဲ့စကားကိုပြောနေတာရက်လိုက်ပါမင်းရဲ့နာကမင်းရဲ့လက်ထဲမှာပါခွာယူပြီးစစ်ကိုစစ်ဆောက်လိုက်ပါ